စစ်ကြောရေးမှာပပဆက်ဆက်ရိုက်တာခွဲတယ်လို့မပြောမချင်းနင်းခွဲတာဟုတ်တယ်မို့လားဆိုတော့မပြောမချင်းရိုက်တာကဲဆရာကြီးထုံးစံနိုင်မင်္ဂလာပါဗျမင်္ဂလာပါညီလေးဟုတ်ကဲ့အဲအခုတစ်ခေါက်လဲဒါကျွန်တော်တို့ကဘယ်လိုပြောမလဲပြည်သူ့ဘက်ရည်တည်လာဖြစ်တဲ့အတွက်ပေါ့နော်ဟိုလက်ရှိကျွန်တော်တို့ဒါပြည်သူတွေအကုန်ခံစားနေရတဲ့အခြေအနေတွေကိုအဲကျွန်တော်တို့ပြောကြမယ်ပေါ့နော်နောက်ကစစ်အုပ်စုရဲ့လှုပ်ရှားတဲ့သတင်းလေးကိုလဲဒါနောက်ဆုံးပိတ်မှာဒါကျွန်တော်ထည့်ပြောလိုက်မယ်ပေါ့နော်အဲပထမဆုံးတစ်ခုကတော့ဆရာကြီးဒါပြည်သူ့ဘက်ရည်တည်ပြီးရောပေါ့နော်အဲစစ်အာဏာရှင်ကိုတွန်းလှန်တဲ့အနေအထားမှာဒါဆက်ကဆက်လက်ထဲကိုရောက်ရှိသွားတဲ့ဒါနိုင်ငံရေးအကျဉ်းသားတွေအကြောင်းတော့ကျွန်တော်စပြောမယ်နဲ့တူရယ်နော်အဲ့ဒါဘာလဲဆိုတော့ဒါ23ရက်နေ့ပြီးခဲ့တဲ့ဒါ23ရက်6လ2024မှာသူကဆက်ကဆဆွဆွဲထားရယ်အင်းစိန်ထောင်ဘုံဖောက်ခွဲမှုတင်ငန်းကျွန်းလောက်ကဦးစီးမှုကိုပြစ်ခတ်မှုဆိုတဲ့ဆွဆွဲချက်နဲ့ဒါမောင်ကောင်းထက်တဲ့ဇနီးကိုကျိုးပေးလိုက်တယ်ဆိုပြီးတော့စိတ်မကောင်းစရာကြားရတယ်ဒါလည်းမဖြစ်ပါစေနဲ့လို့ဆုတောင်းပါမယ်ပေါ့နော်အနောက်ဒုတိယတစ်ခုကကြတော့ဒါ24ရက်6လ2024မှာမနက်ပိုင်းမှာကျန်တဲ့9ယောက်ကိုထပ်ပြီးကွက်မြတ်မယ်ဆိုတဲ့သတင်းလည်းကျွန်တော်ကြားရတယ်။ဒါဆက်ကဆက်လက်သေးကိုရောက်ရှိသွားတဲ့ဒါကျွန်တော်တော်လိုင်းတက်ဖွဲ့ရေပေါ့နော်။အဲဆိုတော့ဒီအဖွဲ့တွေကဒီလိုမျိုးပြစ်မှုတွေကျူးလွန်ခဲ့လားမကျူးလွန်ခဲ့ဘူးလားဆိုတာသိချာကျွန်တော်မသိနိုင်သေးဘူး။ဒါပေမဲ့ဆက်ကဆက်ကတော့ဆွဆွဲချက်တွေနဲ့အခုလိုဒါကြိုးပေးလိုက်ပြီပေါ့နော်။အဲ့နဲ့တစ်ဆက်တည်းကျွန်တော်ပြောဖို့လေးရှိသေးတယ်။အဲ့ဘာလဲဆိုတော့ဒီလိုမျိုးပေါ့နော်ဒီဆက်ကဆက်ရဲ့ဒီဘယ်လိုကျိုးပေးကွက်မြတ်တာနဲ့ပတ်သက်ပြီးတော့IIMM ကဒါအကြီးကဲကနေပြောရပေါ့နော်အဲဒါကစိတ်ရာဆုံးမှုမြောက်တယ်ရာဆုံးမှုမြောက်တယ်ပေါ့နော်ရာဆုံးမှုမြောက်တယ်ဆိုပြီးတော့သတိပေးပြောစကားဖြစ်တယ်ဒါပေမဲ့ဒီသတိပေးတဲ့စကားကြီးကလည်းတတိယမှုရှိလို့တော့ကျွန်တော်မြင်တယ်ပေါ့နော်ဟိုအာဏာသိမ်းမှုဖြစ်စဉ်နောက်ပိုင်းမှာခုနလိုစစ်တပ်ကခုနပုံမှန်အမျိုးမျိုးတက်ပြီးတော့ဖမ်းဆီးဟိုအကျဉ်းချပေါ့ဥမာကိုတို့ဒီအမေကျန်တဲ့လူကိုမစိုးထားနိုင်ပေါ့နော်ကိုတို့ဒီနိုင်ငံကောင်းဆောင်ဒီအမေတော်အောင်ဆန်းစွတ်ကြည်လို့လူမျိုးတော်မှာအခုနဖမ်းပြီးတော့ခုနရင်းနှီးမြှုပ်နှံမှုကော်မရှင်နဲ့ပတ်သက်တဲ့ဥပဒေတွေပုံမှန်တွေတက်တယ်နောက်တစ်ခုကရဟတ်ရင်သုံးဆွဲမှုနဲ့ပတ်သက်ပြီးတော့အာဝနာတယ်ဆိုပြီးတော့ဥပဒေပုံမှန်တွေမျိုးမျိုးတက်ပြီးတော့ဒါတကယ်နိုင်ငံခေါင်းဆောင်လို့လူမျိုးတော်မှာဒီလိုပုံမှန်တွေမျိုးမျိုးတက်ပြီးဖမ်းခဲ့တာပေါ့ဒီအာဏာသိမ်းမှုမဖြစ်ခင်ရဲ့ချိန်ကာထားတွေမှာလည်းဒါဟိုကကြုံခဲ့ဘူးတယ်အော်ဒီလိုဖြစ်ပြက်ဒီကိုတို့ဒီမင်္ဂလာတောင်လေးတဲ့စကန်ဌာနချုပ်ရဲ့ဘေးကအနမ်းပင်ကပေါ့နော်ဒီကိုမြင့်ဝေကြီးဆိုတာသူကားမောင်းတာအရှင်တော့ကတော့သူတစ်လုပ်ငန်းတွေပါလေလုပ်တယ်ပေါ့ကြီးလေးကတစ်လုပ်ငန်းတွေလုပ်တဲ့အချိန်မှာအဲ့ဒီအချိန်တော့ကိုတို့ဒီဟိုပေါ့ရှစ်မိုင်ဂျန်ရှင်အိတ်ဘုံခွဲမှုရဲ့နောက်ပြီးတော့ user plaza ဘုံခွဲမှုတို့ပါတော့အဲ့ဒီအဲ့တော့ကတော့ဒီ3ခုလောက်ပေါ့တစ်ခုကရန်ကင်းစံတာလားမသိဘူးပေါ့เนาะနောက်တစ်ခုကတော့အဲ့ဒါကိုမေ့နေလို့နှစ်ခုကတော့အဲ့ခုနချစ်မိုင်နဲ့ခုန user net plaza ဘုံခွဲမှုမှာတရခန်ဘုံခွဲတာလူကတက်တက်ဩဒါပေမဲ့ဖမ်းသွားတော့ဒီကိုတို့နမ်းမင်းနဲ့ကိုမြင့်ဝေကြီးကိုဖမ်းသွားဖမ်းသွားပြီးတော့ဒီစစ်ကြောရေးမှာရိုက်နှက်ဆက်ဆင်းပြီးတော့ဖမ်းသွားပြီးတာနဲ့ချက်ချင်းသူ့ရဲ့တပ်ပုံတွေနဲ့ဒီဘုံခွဲတဲ့တရခန်ကိုမိပြီဆိုပြီးတော့စစ်တပ်ကနေရောချက်ချင်းတန်းပြီးတော့ဟိုအဖြစ်လိုက်တာပေါ့နော်ဒီသတင်းတွေမြောက်ဒီသတင်းတို့ဘာလို့မှချိန်ညာလိုက်ပြီးတော့မှဒီကိုမြင့်ဝေကြီးကိုတင်းဝင်ခံလိုက်တာစစ်ကြောရေးမှာပပဆက်ဆက်ရိုက်တာဟုတ်ခွဲတယ်လို့မပြောမချင်းနင်းခွဲတာဟုတ်တယ်မို့လားဆိုတော့မပြောမချင်းရိုက်တာရိုက်တာဆိုတော့အဲ့လိုမျိုးစစ်ဆေးတဲ့အချိန်မှာခုနဟိုကျွန်တော်ခွဲပါတယ်လို့မပြောလို့ရှင်သူကသိမှာပြောတယ်သိပြောတယ်သိအဲ့ကျတော့သူ့မှာအတင်းအတ္တမဝင်ခံခိုင်းပြီးတော့ဟိုရှိုင်းနဲ့ပြီးတော့ခုနကထောင်ကြခဲ့တာပေါ့တကယ်တမ်းဆိုသူ့မှာဒါဟိုထောင်ထဲမှာ6နှစ်တောင်နေခဲ့ရတာဒါသူထွက်လာမှကိုနဲ့သူကားစီးရင်ဟန်နေမှဒီဖြစ်ပျက်လေးကိုကို့ပြောပြကိုနေဝေးအောင်နဲ့ဒါအဲ့လိုမျိုးဖြစ်စစ်နေဒါစစ်တပ်မှာတခြားအမှုကြီးအများကြီးရှိသေးတယ်အဲခုနလိုအတင်းအာဓမရိုက်နှက်စစ်ဆေးပြီးတော့ခုနလိုအကျိုးပေးအခုဆိုလဲညီလေးပြောတဲ့ဥစ္စာထဲမှာဒါအကျိုးပေးတတ်မယ်လို့ဘာလို့ဒါမျိုးတွေပေါ့ဒီလူတွေပြန်ကြည့်မယ်ဆိုရင်တော့ဟိုအကျိုးပေးတတ်မယ်လို့ဘာလို့ကတော့ကိုတို့နိုင်ငံရေးနဲ့ပတ်သက်တဲ့ခုနလိုပေါ်တော့ဟိုဘယ်လိုပြောရမလဲနိုင်ငံရေးလုပ်တဲ့လူတွေကိုသူကခေါင်းစဉ်ထားပြီးတော့မှရှောင်းလန့်တာပေါ့နောက်လူတွေဒီလိုမျိုးမလုံနိုင်အောင်ဆိုတော့ပုံစံမျိုးဒါစစ်တပ်ကလုံးလေးလုံးထားရှိတယ်ပေါ့နော်သူတို့ကတော့ဒီလိုမျိုးကတော့လုံနေအောင်မှာဘာလို့လဲကျွန်တော်တို့ရှိမယ်တာရကရှိတယ်ကျုပ်ဒါနာမည်ကြီးပဲဒါကိုပြိုးစရာတော်တို့ကိုဂျင်မီတို့ကို2022ဟုတ်တယ်ဇူလိုင်လထဲမှာ
ကျိုးပေးကွက်မြင့်လိုက်တယ်သူတို့အပါဝင်၄ဦးပေါ့နော်သူတို့၂ဦးပါဝင်၄ဦးကိုစကားစကျိုးပေးလိုက်တယ်အဲကျိုးပေးလိုက်တာတောင်မှသူတို့ကဘယ်လောက်ထိကြောက်လဲဆိုလူမသိသူမသိကိုလောက်တာအော်ဘယ်နည်းဘယ်ရက်ကိုကျိုးပေးလိုက်မယ်ဆိုတာမပြောဘဲနဲ့အဲ့တော့ကျွန်တော်ကစိတ်ပူတာတစ်ခုပေါ့နော်ဘာလဲဆိုတော့အခုလက်ရှိဆိုလို့ရှင်ဒါကျွန်တော်သတင်းထွက်နေရယ်ဘယ်နည်းဘယ်ရက်မှာဒီလူမျိုးလှုပ်လိမ့်မယ်ဆိုတာသတင်းထွက်နေဒါမဲ့စကားစကသူတို့အကျင့်တစ်ခုရှိရယ်သူတို့ကတစ်ခုခုလှုပ်တော့မယ်ဆိုသူတို့ကျိုးလှုပ်ပြီးသွားပြီကျိုးလှုပ်ပြီးပြီးမှသတင်းနည်းနည်းကြာမှသူတို့သတင်းလွှင့်တယ်အဲ့တော့ဒါလေးကဒါတကယ်စိတ်ပူစရာနောက်တစ်ခုကကြတော့ကျွန်တော်တို့ဒါရာဇဝမှုမြောက်တယ်ဆိုတော့သိကြတယ်။ဘာကြောင့်လဲဆိုတော့ဆိုတော့ဆရာကြီးရယ်ဆရာကြီးလည်းလက်နဲ့ရှိရယ်ကျွန်တော်လည်းလက်နဲ့ရှိရယ်။နှစ်ဖက်ပြစ်ကြခတ်ကြလို့ကြာသွားတယ်ဆိုတော့ဘာမှဒါကလက်ခံလို့ရတယ်။တယောက်ကအညံ့ခံတယ်တယောက်ကဖမ်းဆီးရမိတယ်။ကျွန်တော်ဒေါ်လာရင်းတပွဲရင်းမှာဆိုရှိတယ်ဗျာ။အဲဒီတအန်းပေါ့နော်အကူတယောက်ပြပြ။ဒီတအန်းကနေသူကကြောင်းစတင်တာပေါ့နော်။အဲတအန်းမနေတော့ကဖြစ်ပြပေါ့နော်။ DNL ကဘယ်လိုထားလဲဆိုတော့ဒီစစ်တုံမှန်းတွေအဲစစ်တုံမှန်းတွေအလင်းဝင်လာတဲ့လူတွေသူတို့တွေကိုအဲ့လိုမျိုးဒီလက်နက်ချတဲ့လူတွေလည်းပါတယ်နော်အဲ့လိုလူတွေကိုကောင်းကောင်းမွန်နွနွထွထွထားဘယ်တော့တောင်နွနွထွထွထားလဲဆိုရင်ဒီအိတ်တဲ့အိယာမှာစာကျွန်တော်ဒီတစ်ဖက်ကကြတော့ဗာလဲမှုရပါတယ်တစ်ဖက်ကကြတော့ကျွန်တော်ဒီဖြာနဲ့လေအဲ့အဲ့လိုဟာမျိုးနဲ့ကောင်းကောင်းမွန်မွန်နွနွထွထားဆိုတဲ့အကြောင်းလေးကျွန်တော်ကြားသိရတယ်အဲနောက်တစ်ခါကျတော့ကျွန်တော်ဒီအလုံးသိပါတယ်ဒါရဲရင်မောင်တော့ရဲမောင်ဆိုတော့ကျွန်တော်ဒီလမ်းမရင်နဲ့ဒါကျွန်တော်တော်လိုင်းတက်ဖွဲ့ရဒါကင်မီနဲ့ဘက်မှာဖမ်းဆီးရမိလားသူတို့ဆိုလေထုံနီးတူပဲအခုဒါလက်ရှိဆိုရင်ဒါဘုံဝင်တင်လျောင်းလိုပါအောင်နဲ့တပုံတွေတွဲရတာတွေ့ရသူတို့ကောင်းကောင်းမွန်မွန်ပဲအဲ့တော့သူတို့အနေနဲ့ပြန်ကြည့်ရင်ရှိမယ်ပြည်သူပေါ်ရက်ဆက်ခဲ့တာရှိမယ်အနိုင်ကျင့်ခဲ့တာရှိမယ်မတရားအမိန့်ပေးခဲ့တာရှိမယ်အရာရှိပိုင်းဆိုရင်အောက်ရှေဆိုလိုက်လုခဲ့တာရှိမယ်ဒါမဲ့စစ်တုံမှန်စစ်တုံမှန်အဲ့လိုမျိုးပဲထားလိုက်ပေါ့နော်ဒီတော်လိုင်းတစ်ဖွဲ့ကတဦးတစ်ဖွဲ့တဦးတယောက်ဖြစ်စီအခုအစုဖွဲ့လိုက်ဖြစ်စီစကားစကားသူတို့ဖမ်းဆီးရမည်ဆိုလို့ရှိရင်မတရားတပြည့်တက်တယ်ဆိုတာကဒါလက်ခံနိုင်စရာအကြောင်းမရှိဘူး။နောက်ဒုတိယတစ်ပိုင်းရှိတယ်။ဘာလဲဆိုတော့ဒီကျိုးပေးကွက်မြက်တယ်ဆိုတဲ့ဥစ္စာကျွန်တော်မြန်မာနိုင်ငံမှာမရှိသေးဘူး။မရှိသေးဘူးဆိုတာဘာအောင်ဆိုတော့ရှေ့တော့ကတော့ရှိရစစ်အာဏာရှင်အဆက်ဆက်မှာ။အခုနောက်ပိုင်းဒါတမရတို့အဲဒီလိုမျိုးခစ်တွေမှာဆိုလို့ရှိရင်မရှိတော့ဘူး။ဘာဖြစ်လို့လဲဆိုတော့နောက်တစ်ခုကကျိုးပေးဖို့အတွက်မင်းအောင်လိုင်းအာဏာမရှိဘူး။သူကိုယ်တိုင်ကယူထားတဲ့ဥစ္စာကဒါတမရလည်းမဟုတ်ဘူး၊ဒုတမရလည်းမဟုတ်ဘူး။ရှားကြီးပေါ့နော်။တရားဝင်ဆိုရတယ်။တရားဝင်ဆိုရလည်းမဟုတ်ဘူး။သူ့အနေနဲ့သူကတရားဝင်တမရမဟုတ်တဲ့အတွက်သူเนี่ยဒီလိုမျိုးကွက်မြတ်ဖို့အတွက်အမိန့်ပေးပိုင်မှာမရှိဘူးဟုတ်တယ်မလားအဲ့တော့ဒါမဲ့ဒါဆိုလို့ရှိရင်ကျွန်တော်တွားကြည့်ရမယ်ဆိုရင်ဘာလဲဆိုတော့စကားစလက်ထဲမှာဒါပြက်ပြားနေတယ်ကျွန်တော်တရားဥပဒေစိုးမိုးမှုအကြောင်းကိုကျွန်တော်မြင်သာစေတယ်နောက်တစ်ခုကတော့ဒီကိစ္စရင်းနဲ့ပတ်သက်ပြီးတော့စကားစတော့လုံနေအောင်ပါပဲဟုတ်တယ်မလားပြည်သူတွေနေအိမ်တော်မှာဘုံကျဲနေတာဆိုတော့ဒီကျိုးပေးကွက်မြတ်လာတော့ကသူ့အတွက်ကတိတ်ပူမှာမဟုတ်ဘူးပြီးတော့သူ့လက်ထဲလည်းရောက်နေတာဟုတ်အဲ့တော့နိုင်ငံတကာကအခုလိုမျိုးဒါစိုးရိမ်ပါတယ်ဒါဟိုတတိပေးတယ်ဆိုတာကပြည်သူလူထုကိုပြားရင်နဲ့ဝမ်းချရတယ်အတူတူပဲအဲ့တော့တကယ်ထိထိရောက်ရောက်လှုပ်ဆီခြင်းနဲ့ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့နိုင်ငံတကာကလည်းဒါတကယ်ထိထိရောက်လှုပ်ဆီခြင်းနဲ့ဒါမှသာစစ်အာဏာရှင်ကိုဘယ်လိုပြောမလဲဟိုကျွန်တော်တို့ဟန့်တားနိုင်မှာပေါ့နော်နောက်ဒုတိယတစ်ခုဆရာကြီးဒုတိယတစ်ခုကတော့ဒါတကောင်စင်းကိစ္စအခုလက်ရှိဆိုရင်ဒါပုံစံမျိုးစုံနဲ့ဒါတကောင်စင်းကောက်ယူတာတွေလှုပ်လာတယ်အဲ့ဒီမှာဆိုရင်ကျွန်တော်အကြောင်းအရာကြီးအများကြီးပါလာတယ်အဲအများကြီးဆိုတာကအဓိကတော့ဒီစကားစအနေနဲ့နံပါတ်1အချက်ကကြတော့ဒါစစ်မှုထမ်းခိုင်းမှုအဲနံပါတ်2အချက်ကကြတော့သူတို့ရွေးကောက်ပွဲလုပ်ဖို့ဆိုပြီးရှိတယ်။နံပါတ်3အချက်ကကြတော့တော်လိုင်းကြီးတပ်ဖွဲ့တွေရဲ့တင်းအချက်လက်တွေတိဖို့ဒါတော့ဒီအချက်3ချက်ကိုအရှိခံတယ်လို့တော့ဒါကျွန်တော်ကတော့မြင်နေပါတော့။ကိုတို့ပြည်သူတွေမေ့မိသွားမှဆိုလို့အခုလက်ရှိကတော့တရားဝင်အစိုးရမဟုတ်ဘူးဆိုတာကိုကိုတို့အနေနဲ့မေ့ထားလို့မရအောင်။တရားဝင်အစိုးရမဟုတ်ဘူးသူရွေးကောက်ပွဲမဲစင်းထဲမှာသူကဒီလျှို့ဝှက်ထားပါမယ်ပေါ့နော်။ပြည်သူတွေရဲ့မိသားစုဟိုပါပေါ့မိသားစုဟိုပါပေါ့ဒေတာအချက်လက်တွေကိုသူကလျှို့ဝှက်ထားပါမှာလို့တာပြောတာတရားဝင်ဆိုရမဟုတ်တဲ့အတွက်ကြောင့်သူ့ကိုယုံကြည်လို့မရအောင်ဘလောက်ပဲလျှို့ဝှက်လျှို့ဝှက်ဒါစစ်တပ်ကတော့ပုံပါပဲပထမတစ်ချက်အနေနဲ့ကိုထင်တာကတော့ခုနစစ်သားစုဆောင်ရေးအဓိကစစ်သားစုဆောင်ဖို့အတွက်ဒါဟိုစစ်တပ်မှာလည်းစစ်တင်အားမရှိတဲ့အတွက်ကြောင့်ခုလက်ရှိလက်ပေါ်တာဆွဲပါညာလုပ်ပြီးတော့စစ်သားစုဆောင်ဖို့အတွက်အချက်လက်ကောက်တယ်လို့မြင်တယ်အဲဒုတိယတစ်ချက်ကတော့ခုနကလုံးကိုတို့ပြည်သူတွေလူငယ်တွေနိုင်ငံသားထွက်ပြီးတော့အလုံးလုံးနေတဲ့ဥစ္စာမှာခုနိုင်ငံသားဝင်ငွေရရနေပြီးတော့သူတို့ခုနကလုံးအခွန်ဆောင်ခိုင်းဖို့ဟုတ်ဆက်ဒါတွေကလုံးဝညင်းလို့မရအောင်ဒါလည်းအခုလက်ရှိတဲ့သူတို့စစ်တပ်ကလုံနေတော့အဲတတိယအချက်ကတော့အခုဒီအာဏာသိမ်းမှုဖြစ်စဉ်နောက်ပိုင်းမှာကိုတို့ရဲ့ပြည်သူတွေဘလောက်အသက်တွေဆုံးရှုံးသွားပြီလဲနော်ရေဘေးကြောင့်တမျိုးဟိုဆုံးရှုံးတာတွေရှိတယ်နောက်တစ်ခုကမီးလောင်တက်ဖြက်လို့ဆုံးချုံတာရှိတယ်နောက်တစ်ခုကဘုံကျဲလို့တက်ဖြက်ခံရတာရှိတယ်အဲ့ဒီမတိုင်ခင်မှာခုနအာနာသိမ်းပြီးရဲ့နောက်ပိုင်းမှာ
ကိုရိုးရဲ့လူငယ်တွေကိုအတင်းအဓမ္မဖမ်းဆီးပြီးတော့စစ်ကြောရေးမှာတက်ဖြတ်တာတွေရှိတယ်အဲ့မှာဘလောက်သေးသွားပြီလေဒီတုံးတဲ့ကြော်လင်းတဲ့တွင်ထဲမှာဒီစီးရင်းတွေကဟိုဘလို့မဟုတ်သူဟာမဖြစ်နိုင်တော့ဘူးเนาะအဲ့ဒါကြောင့်သူဒီအခုလက်ရှိလူငယ်ဘယ်နှယောက်ကြံသေးလဲစစ်မှုထမ်းမဲ့ဥပဒေနဲ့ညီမဲ့လူကြီးဘလောက်ရှိလဲဆိုတာလည်းသူသိချင်တယ်အခုလက်ရှိကသူစစ်တပ်ထဲမှာတော့မှ
no? Now to go Lenesha, a lamp you town view, show me the set eye. But they saw the set eye, and the eye. But the best end of Madu. A man gam yao. A yosia ye, Taha, Tahansi, and Nasatuma, Pila Nigeria, Nyaye she, Olamala, O Chibio, Simura, Uri, to a true Taludi, you Riga may not have moves, but Taro, a yiji, a shepherd, not got a lungerio pimata pite. Any mention of Piosia, she a little cushia, tapalezo. With the sit up, no, sit up, Genodi, ma, sit up losing, say she may be all the way. Sit up, ma, Genodi, that the damn machine, Luna saying, oh, attack, I'm a name of you. May I not my name of you? Palumatil is what General Uma, the Uma, they are Quimapia Copiatuare. Quimapia Copiatuara, don't leave a bachelor to attempt you. Nasa de Automa, Nasa Jomatena, so I look she needed she there. Now, that woman's so mother, jet the little loma, so mother, I stay woman, that word drink child, what is the tari she. I look she knew, attack on the two. Matia do have tea, two that drain ega. Sadaria, tea, so jar, so jar, so no saying, Oma, Sigonsia, tea jamatio. Ero P do you charis or puso dear. Dabbing me, but do she less or no coconier. Oh, geo. Diluria or yeji de canganama, pala. Pala as well, diluding in a lamp, go ye, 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 a joe, which is it, Lure, one of. Mahoy not a two dot joe, Piami cansa lame. Pajano so, yakwa to go here, a jara, satiaga. I just got him a neat hine, the lay on my general, you know, so valley. I change a dendo jar, Dilu Muga Trenzaga, Dilu Piano, Lotus, or Jacquaria Luribe. Set the Gabloma Tina, Jam Shu, Erota, Oji, Sitten, Bot Taudine, one of. Set that out I need in a palace or Pico, Yayo, a Jew, a Jiva, Loden Lotida Lopi, Dieter Mapos in Evono, allow a general, a champion, eh? And now Sondu Guarota, a twing a yard at the Tema, a twing a yard and a taji, Vina Patalibono. အဲ့ဒါကအေယာဝတီတိုင်းတိုင်းလုံးဖြစ်နေတဲ့လက်ရှိကိစ္စလက်ရှိကိစ္စကတရင်လာပြီးတာကလက်ပုတ်တာကလက်ပုတ်တာမျိုးနဲ့ချီတော့ကျွန်တော်လက်ပုတ်တာမျိုးနဲ့ထည့်ပြောလိုက်ပါနော်အဲလက်ပုတ်တာမျိုးနဲ့အဲ့ဒါအဲ့ဒီမှာဘာဖြစ်လဲဆိုတော့အလူရှင်နေတဲ့ဒီဟိုရေဘေးကတခါရောက်နေပြီးသူတွေပေါ့နော်ပြည်သူတွေဘလို့ရှင်နေရှိတုံးဆိုတော့အလူရှင်တွေကသူတရက်လူဝဲမရှိဘူးလို့ပြောတယ်လူတိုင်းလူရ
ယ်အဲ့ဒီမှာဆိုကျွန်တော်ပြန်ကြတီးရတာဆိုလို့ရှိရင်သူအလူငွေက၃ပုံရှိတယ်ဆိုရင်ဒီရေဘေးဒုက္ခရောက်နေတဲ့ပြည်သူတွေကတပုံပဲရတယ်အဲ့အတွင်းကနေသတင်းလာပေးရနော်အလူရှင်တွေရောပါတယ်နော်အဲ့တော့ဒါနဲ့ပတ်သက်ပြီးသူတို့မကြည်လည်မှုတွေဖြစ်နေတယ်ဒါလက်ပတ်တာမှာရှိတဲ့ဒါသတင်းပေးတရားပေါ့နော်မကြည်လည်မှုတွေဖြစ်နေတယ်အခုနောက်ပိုင်းဆိုလို့ရှိရင်ဒီရေဘေးကိုအကြောင်းပြပြီးတော့စကစတက်ဖွဲ့တွေတော့အဆင်ပြေနေရဆိုပြီးတော့လည်းသူတို့ကလာပြောထားတယ်ဒါကတော့မဆားကောင်းတဲ့အစိတ်သီးပေါ့နော်ကျွန်တော်တို့ဒါဟိုဘယ်လိုပြောမလဲဗုဒ္ဓဘာသာအယူအဆအရဆိုရင်မစားကောင်းတဲ့အစိတ်သီးပေါ့ဒါလေးကိုလည်းကျွန်တော်ထည့်ပြောခြင်း ਨੇ အဲ့တော့ကျွန်တော်ကစစ်တက်ကိုဘယ်လိုဖြစ်နေအောင်ဆိုအခုနောက်ပိုင်းဆိုရင်ဘာမှယုံကြည်လို့မရတော့ဘူးပေါ့နော်ဒီရှင်နေလေးကိုလည်းဒါကကျွန်တော် update အနေနဲ့ပြောပြဒါ ARD တိုင်းမှာဖြစ်သွားတာဆိုတော့ကျွန်တော်တို့အခုလက်ရှိဆိုလို့ရှိရင်ကျွန်တော်ရှေ့မှာပြောသွားတဲ့အဲဒီစကစရဲ့ဒါသူတို့အကျဉ်းထောင်ထဲမှာရိုက်ရှိနေတဲ့နိုင်ငံရေးအကျဉ်းသားတွေကိုဒါတပ်ဖြတ်တဲ့ကိစ္စတွေနောက်ပြီးလို့ရှိရင်ဒါတကောင်စင်းကောက်ယူဖို့အတွက်စကစရဲ့ရှီလန်းလန်းနေတဲ့အရှင်တွေနောက်တစ်ခါကျတော့ဒီရေဘေးကိုအကြောင်းပြပြီးတော့စကစကိုကြိုးရှာနေတာလေးတွေကိုဒါကျွန်တော်တို့သိရှိလာတဲ့အချက်လက်တွေအများဝေပေးခြင်းဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဗျ